ရုရှားနဲ့တင်းမာမှုများမြင့်တက်နေစဉ်ယူကရိန်းသမ္မတဗိုလ်ဒိုတီမီယာဇန်လန်စကီနဲ့ဆွေးနွေးဖို့ဗြိတိန်ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆင်ကဖေဖော်ဝါရီလ1ရက်မှာယူကရိန်းနိုင်ငံကီယက်စ်မြို့ကိုထွက်ခွာသွားခဲ့ပါတယ်ကျစအနေနဲ့၎င်းရဲ့ဝန်ကြီးချုပ်ယာရူကိုဆက်ထားနိုင်ရေးအတွက်အကြီးမားဆုံးအကြက်တဲနဲ့လည်းရင်ဆိုင်နေရပါတယ်။သူတို့ကဘလိုပဲပုံအုပ်ချုပ်မယ်ဆိုတာကိုရွေးချယ်ဖို့ကယူကရိန်းနိုင်ငံသားအားလုံးရဲ့အခွင့်အရေးဖြစ်ပါတယ်။ဖြက်လို့ဖြက်စည်းလုပ်ဖို့စ조사နေသူတွေရဲ့အနေနဲ့ရင်ဆိုင်နေရချိန်မှာမိတ်ဆွေအနေနဲ့ရောဒီမိုကရေစီမိဖက်အနေနဲ့ပါယူကရိန်းရဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုကိုပြည်ထောင်ကဆက်လက်ထောက်ခံအားပေးသွားမှာဖြစ်ပါတယ်လို့ဝန်ကြီးချုပ်ဘော်ရီဂျွန်ဆင်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ရုရှားအနေနဲ့နောက်ကျောင်းပြန်လှည့်ပြီးတပ်တမန်နီလန်းအရာအဖြေရှာဖို့အတွက်ဆက်ဆက်ဆွေးနွေးမှုများမှာပါဝင်လာဖို့နဲ့နောက်ထပ်သွေးထက်တန်ရုပ်အခြေအနေများရှောင်ကျဉ်ဖို့တိုက်တွန်းလိုကြောင်းလည်း၎င်းကပြောကြားခဲ့ပါတယ်။ပြည်ထောင်ဟာယူကရိန်းရဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုကိုကာလကြာမြင့်စွာမမိတ်မတုံထောက်ခံအားပေးခဲ့ပါတယ်။2015ခုနှစ်ကစပြီးပြည်ထောင်စစ်တပ်ဟာယူကရိန်းတပ်ဖွဲ့ဝင်2,200ကျော်လေကျင့်တင်ကြားပေးခဲ့ပါတယ်လို့လည်း၎င်းရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဝန်ကြီးချုပ်ဂျွန်ဆင်နဲ့ယူကရိန်းသမ္မတဇန်လန်စကီတို့ဟာဖေဖော်ဝါရီ1ရက်မှာတွေ့ဆုံကရုရှားရဲ့ရန်လိုတဲ့လုပ်ရည်တွေနဲ့ပတ်သက်ပြီးဆွေးနွေးတော့မှာဖြစ်ကြောင်းနဲ့ယူကရိန်းအပေါ်ပြည်ထောင်ကမဟာဗျူဟာပိုင်းဆိုင်ရာပံ့ပိုးမှုများအပြည့်အဝပြည့်ရသွားမှာဖြစ်ကြောင်းလည်းကြေညာချက်မှာဖော်ပြထားပါတယ်။ပြည်ထနာနဲ့ရင်ဆိုင်နေရတဲ့ဝန်ကြီးချုပ်ဂျွန်ဆင်ရဲ့နေရာကိုဆက်ခံဖို့အလားအလာရှိသူအဖြစ်ယူဆခံထားရတဲ့နိုင်ငံခြားရေးဝန်ကြီးလစ်ထရမ်မှာတော့ဇန်နဝါရီလ31ရက်ကကိုရိုနာဗိုင်းရပ်စ်ကူးစက်ခံရကြောင်းစစ်စစ်ချက်ထွက်လာခဲ့တာကြောင့်ဂျွန်ဆင်ရဲ့ခရီးစဉ်မှာလိုက်ပါမှာမဟုတ်ပါဘူး။ COVID-19 ရောဂါကြောင့်လော့ဒ်ဒေါင်းချထားရတဲ့ကာလအတွင်းလန်ဒန်ရှိသူရဲ့နေအိမ်မှာပါတီပွဲများကျင်းပကစင်းမြချိုးဖောက်ခဲ့တဲ့ဆိုတဲ့သတင်းများအပေါ်ရတဖွဲ့ကစုံစမ်းစစ်ဆေးလျက်ရှိအောင်ဝန်ကြီးချုပ်ဂျွန်ဆင်အနေနဲ့၎င်းရဲ့ယာရုနဲ့ပတ်သက်ပြီးမရေရာမှုများရှိလာခဲ့ပါတယ်။ရုရှားကယူကရိန်းကိုကျူးကျော်တိုက်ခိုက်လာမယ်ဆိုပါကသမ္မတပူတင်နဲ့အနီးကပ်တဲ့ဆက်ဆံရေးရှိတဲ့ရုရှားအထက်တန်းလှော်ရီရဲ့ပိုက်ဆိုင်မှုတွေကိုပိတ်ပင်ထိန်းချုပ်ခြင်းနဲ့ပြည်ဝင်ခွင့်ပိတ်ပင်ခြင်းများလှုံ့ဆော်မှုအမေရိကန်နဲ့ဗြိတိန်တို့ကပြင်ဆင်နေရလို့သိရပါတယ်။